ရီးစားဟောင်းကိုဘယ်လိုမေ့နိုင်အောင်လုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့အချက်၄-၅ချက်နဲ့ဖတ်ပြပေးချင်ပါတယ်ပထမအချက်ကတော့လွတ်ချတတ်ပါစေတဲ့စိတ်ချဘယ်တော့မှမမေ့ဘူးချစ်တဲ့သူကိုပဲဖြစ်ဖြစ်မုန်းတဲ့သူကိုပဲဖြစ်ဖြစ်မေ့ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ပါဘူးသို့တော်လည်းသူတို့နဲ့ပတ်သက်ပြီးလွတ်ချတတ်သွားရင်သူတို့နဲ့ပတ်သက်ပြီးကိုယ့်ရဲ့စိတ်တွေကရင်ခုန်ခြင်းမရှိအနေထိုင်ရင့်ကျက်သွားတဲ့အခါပို့ပြီးတော့အဆင်ပြေပါတယ်ဒါကြောင့်မလို့အဲ့လိုလူတွေကိုကိုယ့်ဘဝတည်းကလွတ်ချတတ်ဖို့လိုအပ်ပါတယ်နံပါတ်2အချက်ကတော့သူတို့နဲ့ပတ်သက်ပြီးအတွေးတွေကိုအနာပေးပါတဲ့ဆိုလိုတာကလူတွေကကိုယ်နဲ့မသက်ဆိုင်တော့တဲ့သူတွေအကြောင်းတွေးနေတာတွေပတ်ဝန်းကျင်ကိုမေးနေတာတွေအမြဲတမ်းလုပ်တတ်ကြပါတယ်သူတို့နဲ့ပတ်သက်တဲ့အတွေးတွေကိုခဏလောက်ကိုယ့်ရဲ့အုံနောက်ထဲကအနာပေးဖို့ကိုယ့်ရဲ့စိတ်ထဲကအနာပေးဖို့လိုအပ်ပါတယ်နံပါတ်3အချက်ကတော့ပြတ်သားတတ်ပါစေတဲ့ကိုယ့်ရဲ့စိတ်ကမပြတ်သားသေးရင်အဲ့ဒီတဏှာတဲကနေရုံထွက်နိုင်မှာမဟုတ်ပါဘူးဒါကြောင့်ဖြစ်ခဲ့တဲ့မြတ်အကြောင်းအကုန်အကောင်းမှတ်ပြီးတော့ပြတ်သားနိုင်အောင်ကြိုးစားပါလို့ပြောချင်ပါတယ်နံပါတ်4အချက်ကတော့ကိုလက်ခံပါတဲ့တချို့သူတွေကသူပြန်လာအောင်မှာပါဆိုပြီးတော့ကိုအသွေးတစ်ခုတည်းနဲ့ပေါ့နော်စောင့်နေတတ်ကြပါတယ်အဲ့ဒီပြတ်သွားတဲ့အခြေအနေကိုလက်မခံတတ်ကြဘူးပေါ့နော်ဒါကြောင့်မို့လို့လက်ခံတတ်ဖို့အရင်အရေးကြီးတယ်လိုအပ်ပါတယ်နောက်ဆုံးအချက်ကဘာလဲဆိုတော့လုံးဝမဆက်တွေ့ပါနဲ့အရန်လိုအပ်တယ်ပေါ့နော်ဆက်တွေ့ဖို့စူးစမ်းမိနေတော့ပဲဆိုရင်တော့တခုပြောချင်ပါတယ်ကိုမလိုချင်တော့လို့ကိုနဲ့မဖြစ်နိုင်တော့လို့ကိုလမ်းခွဲသွားတဲ့သူတယောက်ကိုထပ်ပြီးဆက်တွယ်ဖို့စူးစမ်းနေအောင်မယ်ဆိုရင်တစ်ဖက်လူအတွက်လည်းအနှောင့်အယှက်ဖြစ်တယ်လို့ကိုယ့်ရဲ့စိတ်ကိုအနာတွေပေးနေတာနဲ့အတူတူပါပဲဒါကြောင့်ဆက်တွယ်ဖို့မစူးစမ်းဖို့လည်းအရင်အရေးကြီးပါတယ်ဆိုတော့ဒီအချက်၅ချက်ကိုပေါ့နော်လိုက်နာနိုင်မယ်ဆိုရင်တော့အနေနဲ့အများတော့ကိုယ့်ရဲ့ရည်စားဟောင်းကိုမေ့နိုင်မှာပဲဖြစ်ပါတယ်ဆိုတော့ဘလောက်ပဲချစ်ပေါ့နော်တခါတလေမှာကို့အနာမှာမနေချင်တော့တဲ့လူတယောက်ထွက်သွားတာကိုလက်ခံနိုင်ရမယ်လူတယောက်ကိုအေးတို့အနေနဲ့ပေါ့နော်ဘယ်သူကိုပဲဖြစ်ဖြစ်မေ့ပစ်လိုက်ဖို့လုံးဝကြီးစိတ်ထဲကအရှင်းထုတ်လိုက်ဖို့ဆိုတာမဖြစ်နိုင်ဘူးပေါ့နော်အဓိကကတော့သူတို့နဲ့ပတ်သက်ပြီးတော့ကို့မှာရင်ကုန်ချင်းလည်းမရှိတော့ဘူးရင်ခုန်တာတွေချစ်တာတွေမုန်းတာတွေမရှိတော့ဘဲနဲ့ပေါ့နော်ရင့်ကျက်သွားတဲ့စိတ်ကလေးတစ်ခုရှိသွားတယ်ဆိုရင်အေးတို့တွေအနေနဲ့ပေါ့နော်တတိယချင်းတွေလည်းရှိတော့မှာမဟုတ်ဘူးပေါ့နော်ဒါကြောင့်မို့လို့ဘလောက်ပဲချစ်ပေါ့နော်မေ့ပစ်တဲ့လူတော့မေ့နိုင်အောင်ကြိုးစားရမှာပဲခေါင်းထဲကထုတ်ပြတဲ့လူကိုလည်းထုတ်ပြရမှာပဲပေါ့နော်ဒါကြောင့်မလို့ရီးစားဟောင်းနဲ့ပတ်သက်ပြီးတော့စိတ်တွေအရန်စိတ်ရှုပ်ထွေးနေတယ်မမိနိုင်သေးဘူးဆိုရင်တော့ဒီခုဖတ်ပြသွားတဲ့အချက်၅ချက်ကအကျုံးဝင်မယ်လို့အင်းနေနဲ့ပြောလင်းပါတယ်ဒါကတော့ဤခုတိုင်ရေးသားထားတဲ့ထုံးစံအတိုင်းပဲပေါ့နော်စာအုပ်ကလေးတက်ကဖတ်ပြပေးသွားတာပဲဖြစ်ပါတယ်